Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ငရမ်း6မီးကင်ကိုကျွန်မကခန်းချင်းနဲ့ချက်စားဖြစ်တာလေးမျှဝေပြစေသူပါဝင်ပစ္စည်းရခန်းချင်းဒီပပလီထားမယ်ကြက်တွင်ဒီပပလီထားမယ်အဖြူနဲ့ချင်းကိုထောင်းထားမယ်ညုတ်ဒီစိန်လေး9000ပါမယ်နန်းနန်းပြန်နောက်ဆုံးမှထည့်ပါမယ်ပါဝင်ပစ္စည်းပါနော်ဒါပြလို့ရှိရင်တော့အဲ့ဒီငရမ်း6မီးကင်ကိုမီးဖုတ်လာမသိတော့အဲ့တော့ကျွန်မစီလေးပူလာလို့ရှိရင်ထောင်းထားတဲ့ဂျင်းကြက်တွင်ဖြူထည့်မယ်ကြက်တွင်လေးထည့်မယ်ဒါပြင်ရောင်ဒီမုတ်ထဲမယ်စမမုတ်ထဲမယ်ကြော်မယ်ကြံခန်းချင်းကြီးပြန်ထည့်ပါမယ်ရှင့်ဒီကြံခန်းချင်းကြီးလေးမူသွားအောင်လေးလေးနည်းနည်းဖြည့်တယ်မူသွားပြီလားဆိုရင်ဒီစိမ့်လေးကတော့ထည့်တယ်တကြလို့ရှိရင်ငရမ်း6ကင်လေးကိုထည့်ပါမယ်ရှင့်သူကအယူလို့ပါနော်ကလေးလေးလည်းစားလို့ရပါတယ်ရှင့်တော့ကျမယူလေးနည်းနည်းထည့်ပါမယ်ဟိုလုံးဒီလုံးပြီးဟိုအုပ်ပြီးလို့ရှိရင်စီလေးပြန်လာပြီလားဒီလိုလေးဖြစ်လာပြီလားဆိုတော့နန်းနန်းနဲ့ထည့်ပြီးအုပ်ပြီးအစားဖြစ်ပါရှင့်ဒီလိုလေးစားကြရအောင်နော်ကျေးဇူးတင်ပါတယ်ရှင့်